အားလုံးပဲမင်္ဂလာပါရှင်လင်းဗီလော့မပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မဲဘုံမြို့တဲ့ရဲတောင်ဘက်ပိုင်းမှာရှိတဲ့ယာရာမြစ်ကိုဖြတ်ကူးထားတဲ့တံတားတစ်ခုဖြစ်တဲ့ Web Bridge ကိုသွားမှာဖြစ်ပါတယ်ဒီတံတားရဲ့တည်ဆောက်မှုဖွဲ့စည်းပုံကထူးခြားတဲ့အတွက်ကြောင့်စုတွေအများရရှိထားတဲ့တံတားတစ်ခုလည်းဖြစ်ပါတယ်ဒီတံတားရဲ့ပုံစံကဩစတြေးလျမြေကိုမူလပိုင်ဆိုင်တဲ့လူမျိုးတွေကိုဂုဏ်ပြုတဲ့အနေနဲ့၎င်းတို့ငရှင်ကိုဖမ်းရမှာအသုံးပြုတဲ့ငါးဖမ်းပိုက်ကိုခိုရီကိုပုံစံယူပြီးတည်ဆောက်ထားတာဖြစ်ပါတယ်။ဒီတံတားရဲ့တည်ဆောက်မှုထူးခြားမှုကြောင့်ခီးသွောဧည့်သည်တွေအများပြားလာရောက်လည်ပတ်တဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ညဘက်ပိုင်းမှာတံတားကိုမိထုံးတဲ့အတွက်ကြောင့်လာရောက်လည်ပတ်ပြီးအနားယူကြတဲ့လူတွေလည်းအများပြားရှိတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ကျွန်မတံတားပေါ်ကနေပြီးတော့ပက်ပက်လည်ပတ်ဝန်းကျင်တစ်ခုလုံးကိုရိုက်ပြထားပါတယ်ရာရာမြစ်တဲမှာအခုလိုအပျော်စီးသမောကိုလည်းစီးနိုင်ပါတယ်ဒီနေ့ကပည့်ရဖြစ်တဲ့အတွက်ကြောင့်မြစ်တက်လော်တဲ့လှုပ်ရှားမှုတွေကိုလည်းတွေ့ခဲ့ရပါတယ်အဆုံးထိကြည့်ရှုပေးတဲ့တဝူးတယောက်ချင်းတိုင်းကိုကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာလည်းပြန်လည်တွေ့ဆုံပါမယ်ရှင်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းများစွာနဲ့ပြည့်စုံကြပါစေ